ပရာဟိတလို့ပါလူငယ်တွေကပြောလိုက်ပရာဟိတလို့ပြောတာနဲ့ခင်ဗျားတို့အလောင်းထမ်းတာမှာပရာဟိတလို့မထင်နဲ့အရင်တုန်းကအလောင်းဘာကြောင့်ဒီပရာဟိတဘယ်ရပေါ်လဲပြောဒါမန္တလေးကစပြီးပေါ်တာလူထုတော်မှာအမိမာတို့ဆရာတော်ဦးဒိတ်ခလည်းတကမန္တလေးမှာလူတွေတည်တဲ့ကအလောင်းတွေကဘေးမှာပြစ်စလက်ကကားတိုက်သွားလဲမရှိဘူးစီပင်ကိုပုံစေးရတယ်အကြာကြီးဆောင်ရတယ်အဲ့တော့အလောင်းကားလာတယ်ဆိုရင်ရက်ွက်ထရမကြိုက်ဘူးအဲ့ဒီမှာတွေစပြီးခေါင်းဆောင်ဖြစ်တဲ့မိမာတို့စထောင်လိုက်တဲ့အခါမှာအဲ့မှာတနိုင်ငံလုံးနောက်ကြမှာဆရာကြီးဦးဒုက္ခရန်ကုန်မှာထပ်လုပ်တယ်အခုနောက်ပိုင်းမှာဒါကုကျော်သူတို့ကလက်ဆင့်ကမ်းပြောချင်တာအရန်များနေပြီအလောင်းထမ်းတဲ့အဖွဲ့ရနော်အရန်ကများနေပြီနော် Facebook လေးတင်လိုက်ဘယ်နဲ့အလောင်းထမ်းတာပေါ့တို့ဘာလုပ်တာလုပ်ပါသို့တော့ကြံတဲ့နေရာတွေကွက်လက်ဖြည့်ပါလုပ်စီခြင်းအဲ့တော့ပရာဟိတလုပ်ပါဆိုတဲ့နေရာမှာကို့အိမ်ကကို့ညီမလေးတွေကို့ညီလေးတွေကိုကိုလိုစံပြဖြစ်အောင်အရင်မနေ့စောစောအရင်ထကြည့်ပါဦးညီမလေးမနေ့အမေဈေးသွားတာလိုက်အောင်ငါလည်းစောစောထားမယ်နော်အဲ့တော့ညီမလေးရင်ကိုစောစောထားတာအိမ်အတွက်ဘာစလုပ်တာလဲကို့အိမ်အတွက်ပရာဟိတစလုပ်ပါသူများတွေရတယ်နောက်မှစဉ်းစားရက်ွက်ထဲမှာလည်းအဲ့လိုပဲတကယ်လူနေနေတွေကကိုပိုင်တော့လောက်နိုင်တော့လောက်လေးတွေနော် Facebook တွေကြွားဖို့လောက်တွေမလုပ်နဲ့ဟုတ်တကယ်အပြင်မှာလိုအပ်နေရတယ်လုပ်ပါအဲ့တော့ပရာဟိတဆိုတဲ့နေရာမှာဥအောင်ကဗာလေးသတိပေးကျင်တာလေးပြောရင်ကို့အိမ်ကစလုပ်ပြီးရင်ကို့ဆွေမျိုးသားချင်းငါအမျိုးတွေထဲမှာဆယ်တန်းမအောင်တာဘယ်နှယောက်ရှိတယ်ငါ၁၀နဲ့ဘလောက်ထားပြီးကောင်းမလဲဒါလေးတွေလေ့လာစီခြင်းဥပ္ပါရွှေသင်္นานစာပေးပါလေပထမဆုံးအချိန်မှာလူ131ယောက်နဲ့ပေးတယ်ရွှေသမားချင်းချင်းပြောတယ်အဲ့ကောင်ယူနေလားမသိပါဘူးကွာရွှေသင်္นานပေးရတယ်အခုကိုရွှေသင်္นานပေးလိုက်တဲ့အတွက်နောက်ကလူတွေလိုက်ရွှေသင်္นานလောက်ပါလားဟာအဲ့ဒါအောင်သမားတိပြတ်လောက်တာနိုင်လောက်တာအောင်သမားတိရွှေသင်္นานတက်ဖို့အတွက်နှစ်ညအဲ့ရတယ်နော်ဒီထဲမှာရွှေသင်္นานသားတွေပါရင်လည်းညှူထောင်ကြည့်ပါအောင်ဖမ်းမလို့မဆိုးပါဘူးအမျိုး50ယောက်မဲ့ယောက်30တော့ပါနော်ဘာလို့လဲတကယ်အစ်စ်မှန်ပေးတာလေနော်တင်တန်းမှာဟာအောင်သမားကြီးကြော်ညာဘူးမပါဘူးတင်ရင်တင်ရင်လေလူလူချင်းပြောဘူးဟာတကောင်းနေသွားတက်ချီဥအောင်ဘัวအเจ้าနေပြောတယ်ရွှေလက်တွက်တက်တယ်တဲ့ဟာနောက်ထပ်အဘัวဆရာကြီးဒေါက်တာအောင်သုံးသက်လည်းပါသေးတယ်တဲ့ဟာဘသူတွေပါသေးတယ်တဲ့ကိုပြီခိုင်တို့လာတယ်တဲ့ဘယ်ဆရာကြီးတဲ့ဆိုတော့ထမင်းရလည်းစားသည်၎င်းကလည်းရတယ်ဒီတဲ့ကောင်းတာဘယ်ချက်ဒီတဲ့ကောင်းတာဘာများရှိသေးလို့ဦးကြီးရဲ့နော်အဲ့တော့ရွှေဆိုင်ဆိုတာလူတွေကခက်ခဲတယ်ရွှေတန်းဖွင့်မှုလွယ်တာမဟုတ်ရွှေပညာခက်ခဲတယ်ဟာ no အခမဲ့တင်တယ်ထမင်းကျွေးပါတင်တယ်လာကြည့်လိုက်ခင်ဗျာရွှေဆိုင်သမားချင်းချင်းလည်းလာတယ်ဘာမှလျှို့ဝှက်စရာမရှိဘူးအဲ့တော့အဲ့လိုလုပ်လိုက်တာဥအောင်ရဲ့ပရာဟိတာလုပ်ငန်းတစ်ခုပါပဲအဲ့ရွှေတင်နန်းသားတွေပြောတယ်မိဘကြော်ကန်းနေမိဘယူသိဖို့ပြောတယ်ပြီးလို့ရှိရင်မိဘကိုကျေးဇူးဆက်ခြင်းအကောင်ဆုံးနည်းဟာအမေအဖေကိုတဲ့ဘယ်ပခုံးညာဘယ်ပခုံးမှာထားဒီပေါ်မှာထမင်းကျွေးဒီပေါ်မှာလှုပ်ကျွေးဒီပေါ်မှာအိမ်သာတက်အဲ့ဒီလောက်လှုပ်လို့တသက်လုံးလှုပ်ကြွေးလေကျေးဇူးကမကြေပါဘူးတဲ့ဟောဗျာအဲ့လိုဆိုကြွေးမနေပါနဲ့တော့ဗျာလို့ပခုံးပေါ်တင်ပြီးတော့အိမ်သာဒီပေါ်တောင်တက်တော့ဒါပေမဲ့ကျေတယ်နီးကဘာလဲပြောရင်တဲ့တနနကုံမတည်တဲ့မိပါဘူးတနနကုံတီအောင်လှုပ်ပေးပါနောက်ဆုံးဝိပဿနာတရားအားထုတ်နိုင်အောင်လှုပ်ပေးပါဝိပဿနာအားထုတ်ပြီဆိုရင်တော့ကျေပြီပေါ့တဲ့အဲ့ဒါကြောင့်မလို့မိပါတွေကိုမင်းတို့ရွှေသင်္นานသားတွေမင်းတို့အမေဖေတွေကျေးဇူးဆက်ခြင်းရင်တရားစခန်းပို့ကြသူတကထပ်ပြီးတရားစခန်းကထပ်ဖွင့်ရဗျာအဲ့ဒီမှာကိုဘာသာကြားတွေလေကိုဘာသာနဲ့အတူယဉ်ကျေးမှုလုပ်ပေးပါမိပါဘာသာတရားကန့်ရှင်းအောင်လုပ်ပေးအဲ့တော့တချို့မိပါတွေသာသမီရာလုပ်နေတာဖေမေရတောက်ချင်တောက်ထားစုဒါဥအောင်ရဲ့ပတာဟိတာလုပ်ငန်းလေးဖြစ်ပါတယ်တို့လူတွေခဏဒါလေးဖြည့်ပေးခြင်းပါတယ်နော်အိတ်ပေါင်တွေဖားပေါက်တယ်ဥအောင်ကစီးပွားရေးတွေလှုပ်လိုက်တာတက်လိုက်ကြလိုက်တက်လိုက်ကြလိုက်နော်ကြောက်တုံးတုံးကိုလက်နဲ့ကော်တာနဲ့ကုတ်နဲ့ကော်တာဘယ်ဟာတက်တာအဲ့ခင်ဗျားတို့စီးပွားမဖြစ်တာကြောက်တုံးကိုလက်နဲ့တုံးနေတာအဲ့ဒါဘာလဲဆိုမိပါမိကန်ဖကန်နေတင်နေတာအမေပြန်ပြောအဖေပြန်ပြောဒီထဲမှာအမေဖေပြန်မပြောဘူးဆိုတော့လက်ထောင်ကြီးသားမှာလက်ကြည့်ညိုခြင်းလုံးလို့ပါတေချာလုံးတော့မိုးချိုးပြင်မှာတော့တခါမှပြောမဟုတ်ဆိုလက်တွေပြတ်ပါသွားမယ်တခုံးမှမပြောဘူးလားအဲတေချာလာဘိုးချိတ်နေနော်ကြားလားနော်အမေဖေပြန်ပြောတယ်ဆိုတာအမေလည်းပုထုဇဉ်အဖေလည်းပုထုဇဉ်ကိုယ်လည်းပုထုဇဉ်ပြန်ပြောတာပေါ့ဒါပေမဲ့စိတ်ထဲကနိမ့်နိမ့်နာနာပြောမိတာလေခင်ဗျားလေဗျာဒီအိုင်ဖုန်းဝယ်ချင်တာကြားလိုက်ယူခင်ဗျာ၃နှစ်ရှိပြီစောင့်နေခင်ဗျာဘာလို့လုပ်နေမှန်းမသိဘူးကိုယ်စားရမှာကျမိဘဆင်းရဲတယ်မိဘတွေဒုက္ခရောက်တယ်အဲ့တော့မိဘကိုပြန်ပြောထားပြီးတော့စော်ကားထားတဲ့သားသမီးတွေကဘယ်တော့မှစီးပွားကတက်လိုက်ကြတာအဲ့ဒါတွေကိုဥအောင်မသိခဲ့တဲ့ခါမှာစီးပွားကတက်လိုက်ကြတယ်နောက်ဆုံးမျက်စက်ကြာဆရာတော်ဖျားကြီးနဲ့တွေ့တော့မှဟေ့ကောင်မင်းစီးပွားတက်လိုက်ကြလိုက်ဖြစ်နေတယ်ဆိုတာအမေကန်ဖိမိကန်ဖကန်နောက်တစ်ခုအမေဖေမရှိရင်လည်းဦးကြီးဦးလေးကိုကျေးဇူးရှိတဲ့လူတွေကျေးဇူးကမ်းတာရင်မင်းတို့စီးပွားမဖြစ်ဘူး
ပုံကြီးကမေးပါတယ်ဘာသာကြားတယ်လေမေးလို့ရပါတယ်ဖခင်ကမွေးတာလားမေးရမွေးတာအမေကမွေးတာလောလောဆယ်အမေတော့ကျေးဇူးချက်ဖို့လိုတယ်အဖေလည်းကျေးဇူးချက်ဖို့လိုတယ်တကယ်လို့ငငယ်တွေကအမေဖြစ်သေးသွားရင်ခင်ဗျားတို့မွေးသားတွေဦးကြီးပါကြီးဒီပဲရောက်အောင်ပြီးတော့ကျေးဇူးချက်ဖို့လိုတော့အေးပေါ့နဲ့ဖာကောင်းနေတဲ့လူရေဒုက္ခရောက်တာတွေဒါလေးတွေမေ့နေဟောပြောပွဲတွေကဒါမပါဘူးဗျာအဲ့တော့ဥဟောင်းတို
တွေ့ပါအဲ့တော့ဒီအချိန်နေမှာဆရာတော်ကြီးလေလိုပါကစီးတယ်တော်လေးကိုလိုက်ရတယ်ပါရမီဖြည့်ရတယ်ဟာမျက်စက်ချဆရာတော်ကြီးကရှေ့ကျွားလာပြီးမောင်းအောင်ရေငါကတော့ဆရာကောင်းပြမင်းငါကိုကိုွယ်ဘယ်ရမှာလဲဒီဆရာရှာတယ်ဆဲလို့ကခင်ဗျားတို့လောကကြီးမှာအခက်ဆုံးကဆရာရှာတတ်တယ်လို့သိခဲ့တယ်နော်အတုပတခုမှဥအောင်တရားသွားနေတဲ့ကမျက်စက်ချဆရာတော်ကတရားဟောတယ်ဟဲ့အောင်နေမင်းတို့နားထောင်ကြပါလားအဲ့မှာ TW အုပ်လုပ်ငန်းသူ့အမေတည်တဲ့ခါကျတော့မောင်နှံကြီးတယ်အမေစိန်တည်သွားပြီနော်တယ် TW ကအမေစိန်တော့မပါသေးနဲ့ဟာဒီဘုန်းကြီးပြောတာဘာတော့လည်းဆမ်းပါလားနားဆွဲ့ဆရာရှာနီးတော့ TW အမေစိတ်တော့မပါကဲပါကွာရှင်းအောင်ပြောပါမယ်မင်းတို့ကဘာဆိုးပေါင်းပြီးကြားဘူးလားခဲတော့ကြားဘူးလားကဘာဆိုးပေါင်းပြီးကဘာဆိုးဒေါ်တူးနောက်ပါသွားပြီကွာဘာတော့ဘုံဘုံလို့ပြတ်တခါတယောက်ကဆိုကဘာဆိုးကဒေါ်တူးတီထောင်ခဲ့တာတဲ့ဒေါ်တူးလဲတည်ရောကဘာဆိုးပေါင်းပြီးရာခုဈေးကွက်ထဲမှာမရှိတော့ခရစ်အောင်သမားကြီးဥအောင်တီထောင်တယ်ဥအောင်တည်တာနဲ့အောင်သမารီကြီးပျောက်သွားလို့ရတာအောင်သမารီကဥအောင်နောက်ပါသွားတာအဲ့တော့ဘုန်းကြီးကအဲ့ကဘာစိုးဒေါ်တွန်းနောက်ပါမသွားစီနဲ့ဆိုတဲ့စကားတခွန်းချလိုက်တာဟာဒီဘုန်းကြီးပါတယ်ဘုန်းကြီးပွဲဘူးလို့မျက်စက်ကြဟာအဲ့လိုဆိုဒီဘုန်းကြီးဘယ်မှာတဲတာလဲဘယ်မှာတရင်သုံးတာလဲအင်းရှင်မေးပြီးတော့နောက်ရဘုန်းကြီးသွားပြီးတော့ဘုန်းကြီးနဲ့လျှောက်ထားကြည့်တဲ့အခါကျမှဟာဘုန်းဘုန်းဒီလိုပါဆိုတော့ဆရာတော်နဲ့တွေ့ဆရာတော်တွေ့ဖို့လည်းလွယ်လာမဟုတ်ဘူးမင်းဘာကိစ္စလဲတပည့်တော်အင်တယ်ကလေးရှိပါတယ်ဗျာအင်တယ်လေးလို့ရှင်လို့မင်းဘလောက်အနှစ်ထပ်တထပ်ပါနှစ်ထပ်ပါအေးငါမလိန်နဲ့တဲ့မင်းတိုက်ကဟိုနေ့ကြီးကတာလေးတက်တယ်မှန်ပါတယ်ဗျာမင်းတိုက်တဲ့ကူတဲ့အမေဆယ်သိန်းအဖေဆယ်သိန်းလှူနိုင်နေဆိုရင်ငါ့ကိုလာခဲ့တယ်ဟာဘုံဘုံဆယ်သိန်းအဲ့ခေတ်ကရွှေတရသား3000လေးခင်ဗျားလည်းရွှေငါးကြက်သားလောက်ဆိုကိုလည်းမတက်ဒါပေမဲ့ကိုကဖျားပုတ်ပြင်းတော့မှန်လာပါဘုံဘုံလှူပါမယ်နောက်ဆုံးဘုန်းကြီးစီရောက်တော့မှဘုံဘုံလို့အမေတို့ဖေတို့ကတပြိတော့တလောက်3000နဲ့လာစားပေးတာရှားပါပြီလို့ရောက်ခမကြီးလည်းအိမ်မော်တင်ထားတဲ့အတွက်ဘုံဘုံဆယ်သိန်းတီတော့နည်းနည်းတပြိတော့လျှော့ပါဦးခင်ဗျာဟာကွာတယ်မင်းကဘုန်းကြီးတောင်ဈေးလာဆင်းတယ်နောက်တော့ဘုန်းကြီးအမေတသိန်းဖေတသိန်းနဲ့ရောက်ခမတသိန်းစီနဲ့ဆို၄သိန်းနဲ့ဈေးတည်ပါเนาะစစ်တိုက်ရင်တော့ဘုန်းကြီးဈေးစစ်လို့ရတယ်ဟုတ်ကဲ့ဘုရားတို့လည်းပြောရှင်အောင်ခင်ဗျားတို့ကပြောရတယ်เนาะဒီနေ့ဘာပြောနေတာလဲတို့လူငယ်တွေကိုနမူနာပြလေးတစ်ခုနဲ့ကိုယ်ကပြရုပ်ကိုကောင်းနေတဲ့အတွက်ပြောနိုင်တယ်ဗျထွက်နိုင်တယ်ဗျစကားလေးတွေပြောနေပါလေဒါကြောင့်မို့ဆရာကြီးရဲ့စကားတိုင်းအကြောင်းအကျိုးသိတဲ့လူများဖြစ်ကြပါစေကိုယ့်တဲ့တော်တဲ့တပည့်များဝေးထုတ်နိုင်တဲ့တထေးကြီးတွေဖြစ်ပါစေလို့တိုက်တွန်းခြင်းဒီကုန်းချုပ်ပါလေ